မင်္ဂလာပေါင်းနှင့်ပြည့်စုံကြပါစေ။ကျွန်တော်များပုံရတော်ဘီဒင်ဆရာရန်နိုင်ထုံရောင်ကုံမျိုးတော်မှခုနှစ်ရက်သားသမီးအပေါင်းကိုလိုက်လိုက်လဲလဲနေ့တိမင်္ဂလာခါတကြံရမ်းရမ်းမကြခင်ကြားရောက်တော်မှအချိန်ခါမှာလက်နှစ်ဖြာဆုံးမှု၍ခုနှစ်ရက်သားသမီးများဆရာထံဘီဒင်မေးထမင်းရှင်များအားလုံးမင်္ဂလာပေါင်းနှင့်ပြည့်စုံကြပါသည်။မြန်မာတက္ကရ1384ခုနှစ်နှစ်သက်ကာလကိုခုနှစ်ရသားသမီးများရဲ့ကံကြံမှာကံစားတာခုနှစ်ရသားသမီးဟော့စတန်လေးကိုတိုင်းနဲ့ဟောပြောပေးမယ်အစီအစဉ်လေးဖြစ်ပါတဲ့ဘဏ္ဍမအနေဆရာအနေနဲ့ဒီမဟာတင်းညာဟော့စတန်လေးကိုဆရာဆွေးနွေးပြီးတော့ဟောပြောပေးသွားမယ်နော်ဆရာတို့ရဲ့ပုံတော်ပုံနာပညာရက်နဲ့တွေ့ဆက်ထားတဲ့မြန်မာတက္ကသိုလ် 1384ခုနှစ်ရဲ့မဟာသိညာစာလေးကိုဆရာအနေနဲ့ကနဦးဟောပြောပေးသွားချက်နဲ့ဇေယတုတာပမင်္ဂလာမြန်မာတက္ကသိုလ် 1383ခုနှစ်နှောင်းတကူလာဆန်14ရက်ခရစ်နှစ်14ရက်ဧပြီလ2022ခုနှစ်ကြာတာပတိနေမနက်17:59မိနစ်30စက္ကန့်အချိန်ခါမှာမဟာတိညာအခါကြာရောက်ပါတယ်တမင်းငွေချုပ်မိတ္တရာတွေကိုရောက်တဲ့အတွက်မဟာတိညာအခါရောက်ရှိပါပြီ1383ခုနှစ်နှောင်းတကူလာဆ15ရက်ခရစ်နှစ်15ရက်4လ2022ခုနှစ်တောက်ကြနေမှာမဟာတိညာကြပြီးတော့မြမတက္ကရ1383ခုနှစ်နှောင်းတကူလာပြီးကြော်တရက်နေ့16ရက်4လ2022ခုနှစ်စနေနေ့ညနေ4နာရီ4မိနစ်73စက္ကန့်အချိန်ခါမှာတော့မဟာတိညာတက်သွားပြီခင်ဗျာအဲ့ဒီနေ့ကတော့စနေနေ့အတာစားပါတယ်စနေသားသမီးများပေါ့နော်မဟာတက္ကရမြမတက္ကရ1384ခုနှစ်ခေါ်ဟောတတ်မုံရမယ်ဦးတကုလာပြေကျော်နှစ်ရက်နေဧပြီလ18ရက်လေးလ2022ခုနှစ်တန်င်းငွေနေ့မှာတော့မဟာနိဆန်းတရက်နေ့ကြာရောက်မယ်မြန်မာတက္ကသိုလ် 1384ခုနှစ်ကြာရောက်မယ်အခုဆရာဆွေးနွေးဟောပြောပေးမှာလေမြန်မာတက္ကသိုလ် 1384ခုနှစ်မှာခုနှစ်ရက်သားသမီးရဲ့ကံကြမ်းမှာကန်စာတာဟော့စတန်လေးကိုဆွေးနွေးဟောပြောပေးမယ်အစီအစဉ်လေးဖြစ်ပါတယ်။နော်။ဆရာရဲ့ line လေးကိုရှိရှိအားပေးနေတဲ့အပရိသတ်များကိုလည်းကျေးဇူးတင်ပါတယ်။အခုဆရာဆွေးနွေးဟောပြောပေးမှာကတော့မြန်မာတက္ကသိုလ် 1384ခုနှစ်မဟာတင်းကြံရက်မြတ်နေ့မဟာတင်းကြံနေ့ကနေစပြီးတော့နေ့စံတရနေ့ကနေစပြီးခုနှစ်ရက်သားသမီးများရဲ့ဖာဇာတာခုနှစ်ရက်သားသမီးများဟော့စတန်လေးကိုဆရာဆွေးနွေးပေးတဲ့အစီအစဉ်ဖြစ်ပါတယ်နော်မင်္ဂလာပါမြန်မာတက္ကသိုလ် 1384ခုနှစ်မှာတနင်္ဂနွေသားသမီးများကံကြမ်းမှာတနင်္ဂနွေသားသမီးများကံစားတာနဲ့ပတ်သက်ပြီးဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ်နာနယ်လေးမင်္ဂလာပါမရဏအိမ်မရဏကံမာတော့တနင်္ဂနွေသားသမီးတွေဆင်းရဲကြမ်းမိုက်ပိုင်းနဲ့ပတ်သက်ပြီးအထုကယူဆိုင်မယ်စိတ်ညာလက်ညာဒေါသမျက်နှာလျှော်ရှားရမယ်တကြည်ရောလူပုဂ္ဂိုလ်တို့ဟာကြာမ ాయి ပိုင်းကိုပုံမပေးခယူဆက်ရမယ်ကပ်ပေးရန်ပေးကြာမ ాయి စာတာပိုင်းနဲ့ပတ်သက်ပြီးတတိပြွတ်မယ်ပြန်များအဖြစ်တနင်္ဂနွေသားသမီးများ50ကျော်သက်60ကျော်သက်80ကျော်သက်တက်ရွယ်ဇာတာရှင်တွေဟာပုံမပေးခယူဆက်တဲ့နဲ့တတိပြွတ်လိုက်မယ်မရဏကံစေမရဏစံနည်းနည်းလေးတတိပြွတ်ပေးပါစိတ်ညာလက်ညာမဖြစ်စေချင်ဘူးလုပ်ငန်းကိုင်ငယ်စီးပွားရေးတွေတော့အောင့်မြင့်မယ်မမျော်လင့်ပဲမထမဖဲတကူကြီးဖရဖုံမြော်ရမယ်ကုသကံအားတို့ထူးခြားမယ်ပျော်ရွှင်စရာဝမ်းသာစရာသတင်းကောင်းလဲကြားရဖို့စားတာကတော့တနင်္ဂနွေသားသမီးတွေမှာဆရာအနေနဲ့တွေးမြင်တယ်ဒီမဟာတက္ကရ1384ခုနှစ်မှာဖွာစားတာရှင်နေနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဆွေးနွေးတင်ပြပေးသွားမယ်နော်တနင်္ဂနွေသားသမီးများကြားမိုက်ပိုင်းနဲ့ပတ်သက်ပြီးအထုကယူဆိုင်ရမယ်ဆက်ကြောအုံတော့ကြောအာယုံကြောနဲ့ပတ်သက်တဲ့ကြားမိုက်ပိုင်းဟာအစင်မပြေဘူးနော်ဒီမြန်မာတက္ကသိုလ် 1384ခုနှစ်မှာဆိုလို့ရှိရင်အိုကောင်းအင်ကောင်းရှန်ကောင်းမြေကောင်းဝဲနိုင်မယ်အိမ်ကောင်းကြီးနဲ့ပတ်သက်ပြီးသင်းမြပြေးလက်မယ်အ
အညာဆုံးကတော့ဈာမိုက်ကာဏတစ်ခုကတော့ဈာမိုက်စာတာညံဖြစ်မယ်ဈာမိုက်စာတာကုသရတာစေယုံစေခံပြသရတာကလေးသူငယ်တွေနာတာရှိယောဂတနင်္ဂနွေသားသမီးများဈာမိုက်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးဂယုဆိုင်ပေးပါတရေပြုတ်ပေးပါလို့ကျွန်တော်အနေနဲ့ပုံနာတော်ဖိလင်ဆရာတယောက်အနေနဲ့အာမဒါပဆရာရဲ့ဖိတဲ့မေအပရိသတ်တွေဆရာရဲ့ like ကိုရှိရှိနေတဲ့ထမင်းရှင်များအားလုံးကိုအထူးမှာကြားလို့ပါတယ်ဈာမိုက်အထူးဂယုဆိုင်ရမယ်အပူအေးမများတဲ့ဒေသတွေနော်ယာတုဥထုဒန်းတွေအရေးပြားယောဂတွေခံစားရလိမ့်မယ်ဒါဟာတနင်္ဂနွေသားသမီးဂယုဆိုင်ပြီပေါ့အိမ်တော်ကြီးမှဆိုလို့ရှင်မှမျောလင်ပတ်မထင်မဖက်နဲ့ဇန်နေမောင်းနဲ့မသိမြတ်တာတနည်းအားဖြင့်ညာကြီးမုတ်ရှုပ်စကားများရံဖြည့်ရတာမအပ်ဆက်တဲ့ပြဿနာပိုင်းဆိုင်ရာနဲ့ပတ်သက်ပြီးကြုံတွေ့တတ်တယ်။အာမခံတသိလဲနာမည်ရေးထုတ်ဂယုဆိုင်ပေးပါ။အိမ်ချမ်းကြီးတိုက်ခန့်အရောင်းဝယ်လုပ်ငန်းတွေဖြစ်ထွန်းမယ်။စီပိုင်းနဲ့ပတ်သက်ပြီးအောင်မြင်မယ်။လုပ်ငန်းစတာကောင်းစားမယ်။စီပွားရေးဖြစ်မယ်။နည်းနည်းလေးစိတ်မြလက်မြဒေါသမြလေးကိုလျှော့ရှားပေးရမယ်။စိတ်ကူးစိတ်သားနဲ့ရည်ရွယ်ချက်တွေအောင်မြင်ပါလိမ့်မယ်။မနက်ဖြန်ကဆိုလို့ရှိရင်မဟာတိညာအကျုံနဲ့စတင်ပါတော့မယ်နော်73ရက်လေးလ2022ခုနှစ်ဝင်ရောက်လာပါတော့မယ်ဆရာအနေနဲ့ဆိုလို့ရှိရင်မဟာသင်းညာရညခါလမှာကုသိုလ်ကံနဲ့ကုသိုလ်ထုတွေခုနှစ်သားသမီးအားလုံးဟာဆောင်ရွက်ကြမဲ့အတွက်တကူးလာယတရားဆိုလို့ရှိရင်လူကြီးမိဘဆရာသမားတို့ကာဝရပြုတဲ့ယတရားလေးလို့ဆရာနေကုန်းလျှောက်ထားတယ်နော်ဒါဟာတကူးလာပြည့်ယတရားကိုအခုလိုက်လွှဲရင်းနဲ့တပါးတည်းရှင်းပြပေးထားတာတဏှင်းငယ်သားသမီးများဆိုရင်မရဏအိမ်မရဏဆံမရဏဖတ်နဲ့မှာကြားရောက်မှနေဖြစ်တဲ့အတွက်လုပ်ငန်းရေးကြားမရေးစီးပွားရေးတွေကိုဂယုဆိုင်ပေးရမယ်လက်လွတ်စပယ်ဆောင်ရွက်လို့မရဘူးဟာလာအထုတတိပြုတ်ပေးဖို့ဆရာဒီညာကလည်းမြတ်တာရက်ခတ်တယ်သားသမီးများရဏဖြစ်ထောင်းမယ်လုပ်ငန်းရေးစာတာတွေကောင်းစမယ်ပျော်ရွှင်စရာတဏှင်းကောင်းကြားရမယ်မြင့်မြင့်သားသမီးလူဦးရေစီးပွားစာတာတိုးတက်အောင်မြင်မယ်တဲ့ငနေသားသမီးများရဲ့ရှမ်းမြတ်မင်္ဂလာနှစ်တက်နှစ်လို့ဆရာအနေနဲ့ဒီညကနေဆရာရဲ့မိတ်ဆွေများအားလုံးကိုမှာကြားလို့ပါတယ်နော်ယတရားအဖြစ်ရတော့ဒီပြောမဆိုလို့ရှင်စာဖွဲ့တောက်ဖွဲ့များပေးလူတာနော်ဒီပြောမဆိုလို့ရှင်ထမင်းတုပ်နော်ဖယားရှင်တော်မြတ်ကိုကတ်လူတာဝေငါကျွေးမိတာဆိုလို့ရှင်လက်ဒါဟာတဲ့ငနေသားသမီးများအတွက်တကူးလမြန်မာတက္ကသိုလ် 1384 ခုနဲ့မဟာနှစ်သိအတွက်ယတရားကောင်းလေးတစ်ခုဖြစ်ပါတယ်အကျိုးပေးကိင္ကနာဆိုလို့ရှိရင်ဒီမြန်မာတက္ကရ1384ခုနှစ်မှာဆိုရင်6အဆ8အဆုံ8အဆ6အဆုံ6အဆ2အဆုံ2အဆ6အဆုံတို့ဟာတက်နေငနေသာသမီများကိုကောင်းကျိုးပြုပါမယ်အကျိုးလည်းပေးထားပါမယ်ကောင်းကျိုးလည်းပေးမယ်ဒါဟာဆရာရဲ့မိတ်ဆွေများကိုဒီနေရာကနေဆရာတန်ကြားအကြံဖြစ်ပါတယ်ဆက်လက်ပြီးတော့ဆရာဆွေးနွေးဟောပြောပေးမယ်နည်းနည်းလေးကတော့တန်နန်းလားသာသမီများရဲ့ကံကြမ္မာကံစတာဟောစတာနေပါဖြစ်ပါတယ်မင်္ဂလာပါဆရာရဲ့မိတ်ဆွေများရောဆရာရဲ့ဒီ లై လေးကို LINE ရှယ်ပေးတဲ့မိတ်ဆွေများကိုလည်းဆရာအထူးပဲကျေးဇူးအထူးတင်ရှိပါတယ်တမဲလာသာသမီများကံကြမ္မာဟာတော့တဘာပတိခေါင်းဆောင်သောအကြီးကြီးသောဇာတရမျက်ရုပ်လက္ခဏာထဲမှာရရှိပါလိမ့်မယ်မဟောတရာယာတိမိတ္တညာတိစန္တကံတ္တမှာကြာရောက်မှာတမင်းလာသားသမီးဟာတဘာပတိအဓိပတိဖသာတာရှင်တို့ဖြစ်ကြပါလိမ့်မယ်။အကြီးကဲသောဇာတာဖြစ်မယ်။လုံငိုင်းဇာတာကောင်းစားမယ်။ပျော်ရွှင်စရာဝမ်းသာစရာသတင်းစကားကောင်းနေကြားရမယ်။မမျောလင်ပတ်မထုမဖက်နဲ့ယာထုယာကံတိုးတက်ခြင်းအောင်မြင်ခြင်းကောမဏီအစုရှယ်ယာအရာအဝယ်လုပ်ငန်းတို့အောင်မြင်မယ်။လန်လွန်ထားတဲ့ငွေကြေးတွေတနည်းအားဖြင့်ဟလာစုံကြုံနှင်နာမှုဖြစ်နေတဲ့ကိစ္စရပ်တွေမှာအောင်မြင်လိုက်မယ်။ကုန်းတော့ကန်ထုံမယ်ဆရာအနေနဲ့ဧပြီလမှာဧပြီလဟော့စတန်ကိုလိုင်းလွှဲရမယ်အစစ်စင်ထက်ကိုမြန်မာတက္ကသိုလ် 1384 ခုနှစ်ရဲ့မဟာဟော့စတန်ကိုခုနှစ်သားသမီးများအတွက်ကိုအဓိကထားပြီးတော့ဆွေးနွေးဟောပြောဖို့အချိန်အခါခွင့်လေးတို့တောင်စောင့်ဆိုင်းပြီးဆရာဆွေးနွေးဟောပြောပေးနေတာနော်ဆရာရဲ့ like တွေကိုဖုန်းနေရောအနေနဲ့ရဲကမင်းများနဲ့မိတ်ဆွေတို့လည်းအထူးပဲကျေးဇူးတင်ရှိတယ်နော်ဒလားတနင်္လာသားသမီးများဆိုလို့ရှင်တဘာပတိသောခေါင်းဆောင်သောအကြီးကဲသောစတာဖြစ်မယ်ဆရာလူပုဂ္ဂိုလ်များတရွယ်ငရွယ်သူများဦးစီဦးဆောင်စီမံခန့်ခွဲတော်ဝင်ယူရပါလိမ့်မယ်ကုသိုလ်ကံတွေထူကြမယ်တနည်းအားဖြင့်နာမည်ကောင်းသတင်းကောင်းတွေကြားမယ်ပျော်ရွှင်တဲ့ဝမ်းသာစရာတွေလည်းဖြစ်ကုန်မယ်တနည်းအားဖြင့်
အရွယ်နဲ့အချိန်နဲ့အခါနဲ့မမြောက်ကိုတော်ဝင်ဝတရားတွေကြီးမမယ်လောက်ဆရာကင်ဆရာတွေနဲ့များပြမယ်နန်းနယ်လေးသတိထားမှလေးကတော့စိတ်ဒေါသထိန်ရမယ်တပ်ပွဲရပွဲရိုင်းပွဲရန်သူရန်ပြဿနာရှောင်ချင်နိုင်ဖို့တော်လို့တယ်ခေါင်းဆောင်အကြီးကဲတဝူဖြစ်တဲ့အတွက်အရာရာအားလုံးကိုထိန်ချုပ်ရမယ်ဦးစီဦးဆောင်စင်မှခန့်ခွဲရမယ်တဏ္ဏသာသမီများဆိုလို့ရှိရင်တောင်းဝန်ဝတရားကြီးမမယ်ထမ်းရွက်ရမယ်ဖယ်ဆောင်ရမယ်စီမံခန့်ခွဲရမယ်ဆိုတော့ဆရာဒီနေရာကနေစမိတ်ဆွေများတဏ္ဏလာသာသမီများစမိတ်ဆွေများတော့၎င်းဆရာရဲ့ဒီ like ကိုကြည့်ရှုနေတဲ့တဏ္ဏသာသမီများတော့၎င်းနှစ်သိမင်္ဂလာအတွက် hostel လေးပဲဖြစ်ပါတယ်ဒါဟာတဏ္ဏလာသာသမီအထုကရူ site ပေးရမယ်မင်းနေမွေးနံတော့အခရက်မြက်မှာတင်းညအခရက်ကြီးထဲမှာအခနေရက်မြက်ခေါဆဲကြောင့်ဗုဒ္ဓမြတ်စွာဘုရားရှင်တော်မြတ်ဖျားကိုကတ်လို့ပူဆောင်ရမယ်ဒီအခါရက်အင်္ဂလိပ်လိုအခါရက်အကျုံလေးကနေစမယ်မနက်ဖြန်ကလာမယ့်73 24 35 66 69နေ့စတဲ့နေ့အပဝင်ဒီရက်9ရက်ကာလထက်မှာတနေ့တရက်ရက်ကိုကတ်လို့ပူဆောင်ခြင်းအဖြစ်ကိုကံပွင့်မှန်လက်ပွင့်မှန်စံတက်ကံတက်တဲ့ကောင်းစမယ်တနေ့အဖြစ်စားနေပွင့်မှန်ငယ်ရွယ်သူတို့အရှိကံစားတာကောင်းစမယ်ကြမ်းကြနေတဲ့နှလုံးသားကြီးစားတာတွေလည်းအောင့်မြင်မယ်ကိုယ်တော်ကံနေလဲထူးကြမယ်ပျော်ချင်ဆရာဝမ်းသာဆရာသတင်းကောင်းလေးလဲကြားရမယ်ပြိပခီးထွက်ရမယ်ကိစ္စရက်တွေအောင်မြင်မယ်တနည်းအားဖြင့်လုပ်ငန်းကြီးတိုးချဲ့လုပ်ကင်နိုင်မယ်တနည်းအားဖြင့်စောက်လို့ပိုင်းဆိုင်ရာလုပ်ငန်းတွေနော်အကြီးကဲနဲ့ပတ်သက်ပြီးထိန်းချုပ်ရမယ်လုပ်ငန်းစီးပွားရေးဇာတာတွေလဲအောင်မြင်မယ်ကြော်ကြမယ်ကုသကံထူးရမယ်ဒါဟာဆရာရဲ့မိတ်ဆွေများရောဆရာရဲ့ like ကိုရှိရှုနေတဲ့တနက်လာသားသမီးများအတွက်မြန်မာတက္ကသိုလ် 1384 ခုနှစ်မှာအင်မတန်ထူးခြားမယ်ကုသကံထူးမယ်အကြီးကဲစာတာဖြစ်မယ်တဘာပတိကောင်းဆောင်သောစာတာထမ်းရရမယ်တောင်းဝန်ကြီးမမယ်အဲ့ဒီတော့အဲစတိမလဟင်းစင်နဲ့မပေါ်မရောပါစင်နဲ့လို့စာဒီနေရာကနေမြတ်တာရက်ခိုက်ခြင်းနဲ့အောင်မြင်မယ်နော်နက်လေလေးနှလုံးသားကြီးစာတာတော့စာနေပွင့်မယ်လက်တွေပွင့်မယ်လုပ်ငန်းကြီးစာတာကောင်းစမယ်ပျော်ရွှင်စရာဝမ်းသာစရာသတင်းကောင်းတွေလည်းကြားရဖို့စရာတွေ့မြင်ထားတယ်နော်အဲ့တော့အကျိုးပေးခြင်းကနေအဖြစ်3အဆ5အဆုံးတနည်းအားဖြင့်3အဆ8အဆုံးတို့အကျိုးပေးပါလိမ့်မယ်နော်ကြာမိုက်ပိုင်းဆိုင်ရာဆိုလို့ရှိရင်နည်းနည်းလေးသတိပြောင်းမှတော့ရှေးတို့လက်တို့နဲ့ပတ်သက်ပြီးခရူးဆိုင်ပေးရမယ်နော်မမျောလင်ဘက်နဲ့ခွဲစိတ်ကူတာမှုခံယူရတာခွဲစိတ်ခံဝင်ရောက်ရတာမျိုးသတိပြုပေးဖို့ခရူးဆိုင်ပေးဖို့ဆရာမြတ်တရားခန့်ချက်နဲ့နော်ဒါဟာသတိပြုပေးပါခရူးဆိုင်ပေးပါသတိထားပေးပါလို့ဆရာမြတ်တရားခန့်ပြားစေနော်တနည်းအားဖြင့်ခုနှစ်နှစ်ခုနှစ်သားသမီးခုနှစ်နင်းနံထမ်းမှာကိုတနင်္လာဟာမြန်မာတက္ကသိုလ် 1384 ခုနှစ်မှာကိုခုနှစ်နင်းနံအလုံးထမ်းမှာခေါင်းဆောင်တော်နင်းနံတော်တက်နင်းနံတော်စတာတနင်္လာဖြစ်မိရထဆက်ကောင်းလို့တောင်းဝန်ကြည့်မဲ့ဝိထရားကြည့်မဲ့လုပ်ငန်းကြီးလောက်ကန်ရမယ်ကုသကံအေးတွေစူးစမ်းရမယ်ပျော်ရွှင်စရာဝမ်းသာစရာစတင်စကားကောင်းတွေကြားရမယ်သာယီသမီးမိသားစုအလူဒါနရံမြန်မင်္ဂလာတနည်းအားဖြင့်ခေါင်းဆောင်သောတဘာပတိသောစာတာဖြစ်တဲ့အတွက်အင်မတန်ပီတိဖြာဝေဖို့ကောင်းပါတယ်။လက်တန်စန်တန်တွေလည်းပွင့်မယ်။နောက်ကြံကြနေတဲ့လုပ်ငန်းတွေလည်းကောင်းမယ်။ဝေကန်စာတာလည်းဖြစ်မယ်။အထူးသဖြင့်တာဝန်မပေါ်မလျော်ဖို့ရာထူးရေးရာတွေလုပ်ငန်းရေးရာတွေတာဝန်ကြားရအကန့်ကဏ္ဍတွေမှာပေါ်ရမှုမရှိစေဖို့ဆရာအထုမေတ္တာရက်ခံတာပါ။နော်ဆက်လက်ပြီးတော့ဆရာဆွေးနွေးဟောပြောပေးပေးမယ်။နည်းနံလေးတစ်ခုကတော့အင်္ဂါသားသမီးများပဲဖြစ်ပါတယ်မင်္ဂလာပါအင်္ဂါသားသမီးများဆရာမိတ်ဆွေများထက်မှာအင်္ဂါသားသမီးများလေရောမြန်မာတက္ကသိုလ် 1384 ခုနှစ်ရဲ့ hostel လေးကိုနားတော်တာဆင်နိုင်ကြပါစေမြန်မာတက္ကသိုလ် 1384 ခုနှစ်မှာယာစာအိမ်မှာကြာရောက်မယ်နောက်ယာစာတကွန်လူရွှေအောင်ထုဆုခွင့်ရမယ်တနည်းအားဖြင့်လုပ်ငန်းရေးရာတွေလုပ်ငန်းရေးဇာတာတွေကောင်းမယ်ဩစာအာဏာတက်ရောက်မယ်တော်ဝင်ဝတရားတွေလုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးကြီးမားဆလို့ရှင်ပေါ်ရလို့တနည်းအားဖြင့်မရဘူးဗျเนาะတနည်းအားဖြင့်တိုင်းရေးပြည်ရေးလုပ်ငန်းရေးစီးပွားရေးတို့ဆောင်ရွက်စီမံခံခွဲရမယ်နောက်တတိပြုရမယ့်အချက်ကလေးကတော့တနည်းအားဖြင့်အေးပြောမယ်ဆိုလို့ရှင် C1 ကြာမိုက်ပိုင်းနဲ့ပတ်သက်ပြီးတော့မကောင်းအစီအစိတ်အစာအတော့အဆက်တတိထားပါလိမ့်မယ်ခရူးဆက်ရမယ်မျက်စိအာယုံကြောကယူဆိုင်ပေးပါတတိထားပေးရမယ်နန်းနယ်လေးအင်္ဂါသားသမီးတွေအိမ်ောင်ရေးစာတာတာယာမှုအားနဲ့တယ်အိမ်ောင်ရေးပရိပခအိမ်ောင်တွေအိမ်ောင်ရအထုတတိထားရမယ်အိမ်ောင်ကွဲတာအိမ်ောင်ရေးမမြဲတာ
အိမ်လောင်ရေးပြိပခနဲ့ပတ်သက်ပြီးတော့မြန်မာတက္ကသိုလ်1384ခုနှစ်မှာအင်္ဂါသားသမီးတို့အထုတရေပြုရမယ်။နာလည်မှုလွဲမာတာစကားများရံဖြစ်ရတာပေယောကစာတတို့ဂျိုစီဂျိုနင်ပိုက်မှာနည်းနည်းလေးစိတ်ဒုက္ခအနောက်ချက်ဝင်နေတယ်။ဒါလို့အင်္ဂါသားသမီးများမိတ်ဆွေများအားလုံးကိုဆရာတင်နေခါနဲ့မေတ္တာအထုရက်ခတ်တယ်။အင်္ဂါသားသမီးများစက္ကရိယနာယီတိုင်ကနာယီဆက်ဟလာတနည်းဖြင့်မီးလုံးမီးကြောင်းဆန်ရန်တရားဖះရောင်ကြီးတော်စက္ကရိယနဲ့ပတ်သက်ပြီးတင်ညာအခါရံမြတ်မတော်၎င်းအခါရံမြတ်ပြီးသွားလို့တော်၎င်းအေပရလာကောအတော်အတွင်းတော်၎င်းမိမိမွေးနေအင်္ဂါနေတော်၎င်းဖះဇေတိဆောင်တဲ့ဓမ္မယုံမြတ်မှာကဲလူပူဇော်ခြင်းအဖြစ်မိမိတို့ရဲ့ကံကြမှာကံစာတာချုပ်စစ်ကြောင့်နဲ့ကံနိုင်နေတဲ့အကန့်ကာဏတွေကျင်းဝင့်မယ်ဘုံတက်ကံတက်ပညာစာတာစီးပွားစာတာလည်းကောင်းမွန်လာပါလိမ့်မယ်ဆက်လက်ပြီးတော့ဆရာဆွေးနွေးဟောပြောပေးလို့တဲ့နေနံနေလည်းအလိုက်ဆရာဆွေးနွေးပေးမှာနော်အင်္ဂါသားမြတ်ထုအင်္ဂါရေးစတာတော့မကောင်းဘူးနော်တတိပြုတ်ပေးဖို့ဆရာမြတ်တရားခန့်တာနော်ဂျိုစီဂျုံနဲ့အရာဇာတလက္ခဏာမှာနည်းနည်းလေးအနောက်ချက်ကလေးရှိနေတယ်တတိပြုတ်ပေးပါအကျိုးပေးကိင္ကနာအဖျက်တော့ခုနှစ်အစာနှစ်အစုံနှစ်အစာခုနှစ်အစုံတုံညာအစာနှစ်အစုံနှစ်အစာတုံညာအစုံကတော့အကျိုးပေးကိင္ကနာလေးဖြစ်ပါတယ်နော်မြန်မာတက္ကသိုလ်1380နဲ့လေခုနှစ်မှာတော့အင်မတန်ကံကြမ္မာကံစာတာအပြောင်းလဲစာတာတွေမှာလည်းလာပါလိမ့်မယ်။ဆရာဆက်လက်ဆွေးနွေးဟောပြောပေးလို့တဲ့နေနံလေးတစ်ခုကတော့ဘုဒ္ဓဟူသားသမြကံကြမ္မာကံစာတာဟောစတန်လေးပဲဖြစ်ပါတယ်။ဘုဒ္ဓဟူသားသမြကံကြမ္မာကတော့မွေးနှမ်းစာတာဟာမြန်မာတက္ကသိုလ်1380လေခုနှစ်မှာအထုံထိပ်ဖြားကိုတောက်မယ်။အထုံဖွားစာတာကိုကြားရောက်မယ်။လုပ်ငန်းရေးစီးပွားရေးတို့ဖြစ်ထွန်းတယ်ကောက်ပဲတင်းနံစိုက်ပြိုးရေးရေတွဲလုပ်ငန်းရေလုပ်ငန်းစားတောက်ကုန်လုပ်ငန်းရေတပ်အောင်မြင်မယ်ကုသကံတို့ထူကြမယ်ပျော်ရွှင်စရာရံမြမင်္ဂလာဖြစ်မယ်တကူကြီးဖះဖူးရမယ်အိုးအိမ်ချမ်းမြေအိမ်ညာဝင်းမယ်ရွှေဝဲနိုင်မယ်မြေဝဲနိုင်မယ်ကုသကံထုံးမယ်မမျော်လင့်ပဲကုသကံအားတွေကောင်းစေမယ်အပြောင်းလဲစားတာဖြစ်မယ်20ကျော်သက်30ကျော်သက်တဲ့အိမ်မတအလုံးကိုင်နေဖြစ်ထွန်းမယ်အထွန်းထိပ်ဖြားထမယ်လုံခဲ့တဲ့တနည်းနဲ့နဲ့စောင့်ကြောင်းထားတာတွေဘုဒ္ဓဟူသားသမီးတက်ဖန်ကံကြမ္မာထုတ်ဖောက်နိုင်လိမ့်မယ်။နည်းနည်းလေးတရေပြုတ်ပြရမှာစာတာကတော့လင်ငန်းလေစမ်းလေဖြန့်လေယောဂပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအစစ်မပြေဘူး။တနည်းအဖြစ်အပူအေးမများတာချင်းအထုကယူစိုက်ပေးရမယ်။ကြာမိုင်းစာတာပိုင်းနဲ့ပတ်သက်ပြီးအစစ်မပြေဘူး။ဘုဒ္ဓဟူသားသမီးတက်ကတော့မြန်မာတက္ကသိုလ်1384ခုနှစ်ရံမြတ်မှာကြီးထန်းတဲ့ပတ်သက်တဲ့ပစ္စည်းကြည်စီကြည်မောင်ကြည်လင်ကြည်ပန့်ကြည်ထက်ပစ္စည်းကိုလှူဒန်းခြင်းအပြင်ကန်တက်လက်တက်စမ်းတက်တွေပွင့်လန်းပါမယ်ကုသကံအတော်ကောင်းစေမယ်ဘုဒ္ဓဟူသားသမီးများဟာတကူလာမြတ်မှာမြမတက္ကရ1384ခုနှစ်တနှစ်ကာလပတ်လုံးမှာကန်စားတာကကြည်ထက်နဲ့ပတ်သက်တဲ့ပစ္စည်းပေးလှူဒန်းပေးဖို့ဒီညကနေဆက်အနေနဲ့မေတ္တာရက်ခံပြားစေနော်ဆက်လက်ပြီးတော့အကျိုးပေးကိင္ကနာအပြင်တော့လေးအစတစ်အစုံတစ်အစလေးအစုံလို့ကိင္ကနာများအကျိုးပေးပါလိမ့်မယ်။နော်ဒါဟာဆရာရဲ့ဒီပုံနဲ့တော့မင်းပညာရအတွက်ကိင္အရာဂျိုစီဂျုံနဲ့ပိုင်းနဲ့ပတ်သက်ပြီးတင်ပြပေးအပ်ထားခြင်းဖြစ်ပါတယ်။မင်္ဂလာပါ။ဆက်လက်ပြီးတော့ဆွေးနွေးပေးမယ့်နေနံလေးတစ်ခုကတော့ဇာတာပရိသတ်သမီးများဖြစ်ပါတယ်။မင်္ဂလာပါခင်ဗျာ။ဇာတာပရိသတ်သမီးများတော့မြန်မာတက္ကသိုလ်1384ခုနှစ်5ကျွတ်နှစ်မှာဘင်္ဂဟင်းရက်တည်တယ်။ပင်မမယ်၊နှွမ်းနာမယ်ကျိုးစားပန်းစားလောက်ကံရမယ်အင်မတန်စိတ်ပန်းလူပန်းနေဖြစ်စေတယ်။ตาရည်နာရည်ရဲ့ရည်ရွာရည်လူမရည်အဆဆအရာရာစီမံခန့်ခွဲပြီးတော့ကာကြီးကနေအအဆုံတိတ်ကနေတဆဲအထက်နေရာကနအတိတိမှာပင်မန်းနေ။မယ်စိတ်အနောက်ချက်ဒုက္ခတွေလည်းများမယ်။ဒါပေတိကျိုးစားပါဆောင်ရမယ်လို့စာအနေနဲ့ယုံကြည်တယ်။အောင်းမြင်မယ်ကုသကံတို့ထူးကြမယ်ပြောဆွဲဆရာဝန်တာဆရာသတင်းကောင်းလေးလည်းကြားရမှုဇာတာမှာပါတယ်တိုးတော်လေအင်္ဂါသားသမီးပုံတော်ဟူသားသမီးဇာတာပရိသတ်တွေခုနှစ်နှစ်ခုနှစ်နန်းထဲမှာကိုဇာတာပရိသတ်များကန့်နှိမ့်တယ်ဒီလိုပြောတော့လို့စဆိုင်ကဆုံးတော့ဒီနေ့ဟာဝေဖန်သုံးသက်ခံရမယ်စိတ်ဒုက္ခနောက်ချက်တွေများတယ်စိတ်ပျော်ရွှင်မှုအားနည်းစေတယ်စိတ်ကြောင့်တည်ထားပေးဖို့တည်ပြုပေးဖို့ဂယူဆိုင်နိုင်စေဖို့စာတင်ညာကလည်းမေတ္တာရက်ခံပြားစေနော်အဲလူဘွားဝိထုကတော့ဆန်လူရမယ်ဆန်နိုးစဘူး၃လုံး၅လုံး၇လုံးဆန်ထုတ်လေးတစ်ထုတ်လှူဒန်းပေးမယ်ဆိုလို့ရှိရင်အိမတန်အကျိုးထုတ်မယ်ကုသကံတော့ကောင်းစေမယ်ဒ
ဓာတ်တွေလက်တွေလည်းပွင့်လန်းစေမယ်ပျော်ရွှင်စရာဝမ်းသာစရာကျဉ်းနှုတ်စရာသတင်းစကားကောင်းနေလဲကြားရမယ်အကျိုးပေးခံရတော့ငါအစ6အစုံ6အစငါအစုံငါအစနှစ်အစုံနှစ်အစငါအစုံကိင္ကနဟာကြာတာပရိသတ်သမ ्या ကိုအကျိုးပြုပါလိမ့်မယ်ကောင်းအကျိုးပြုဖို့ဆရာအနေနဲ့တွင်မြထားပါတယ်နော်ဒါဟာကာလအကျိုးပေါ့နော်အိမ်ဆောင်ရင်းနဲ့ပတ်သက်ပြီးတော့နည်းနည်းလေးအဆင်ပြေတယ်သင်မြတ်တယ်အကျိုးပြုတယ်အိမ်ဆောင်ရေးတာရမယ်နှလုံးသားရေးစာတာကောင်းစမယ်ပျော်ရွှင်စရာဝမ်းသာစရာသတင်းကောင်းလဲကြားရဖို့စာတာရှိတယ်နော်အဆင်ပြေရမယ်နော်အိမ်ဆောင်တော့ဆုတ်ထိုးတယ်ကောင်းကျိုးပေးရမယ်အလူဒါနတွေလောက်ကန်ရမယ်ကုသိုလ်ကောင်းမှုတွေဆောင်ရွက်ရဖို့ဆရာအနေနဲ့တွေ့မြန်ထားပါတယ်နော်မင်္ဂလာပါဆက်လက်ပြီးတော့ဆရာဆွေးနွေးဟောပြောမိမှနေနေလေးကတော့တောက်ကြတာသတင်းများတောက်ကြတာသမ ्या တော့ကတော့အင်မတန်ကန့်ကြမှာကန့်ထုတယ်မွေးနံ့တော့တောက်ကြဟာမြန်မာတက္ကရ1384ခုနှစ်မှာပုတိအင်မဖြာရတနာခံမယ်မုတိတပေါ်မကြော်စောကြော်စောပုတိတူပါမရှိကြမ်းကြာနေတဲ့လုပ်ငန်းစီးပွားတွေတိုးတက်အောင်မြင်မယ်ကုမ္ပဏီဆိုင်နေရာလုပ်ငန်းစတိုးဆိုင်လုပ်ငန်းရာတွေတိုးတက်အောင်မြင်မယ်တို့ထူကြမယ်ကြော်စောစရာဝမ်းသာကြာစနေစကားကောင်းနေလဲကြားရဖို့ဆရာအနေနဲ့တွင်မြတ်ထားတယ်။နည်းနည်းလေးသတိထားမှာအမှုခင်းအမွေဆိုင်ပြဿနာနဲ့ပတ်သက်ပြီးတောက်ကြသားများအထုကယူဆိုင်ရမယ်။ပြဿနာစာတကဏ္ဍပတ်သက်ပြီးအစင်မပြေဘူး။ဒါလေးကိုအထုကယူဆိုင်ပေးဖို့ဆရာအနေနဲ့မြတ်တရားခတ်တယ်။ကြာမိုင်းစာတမှာဆိုတော့ရှင်အုံတော်ကြောင့်အာယုံကြောင့်ဇက်ကြောနှစ်ပိုင်းများပတ်သက်ပြီးမကောက်မှုမမြော်လင်ပတ်မထပ်ဖက်နဲ့ခွက်စိတ်ကဝင်ရတာခွက်စိတ်ကူတာမှုခံယူရတာမျိုးကြုံတွေ့ရတတ်တဲ့ဇာတာနှစ်သက်လေးဖြစ်တဲ့အတွက်ဂယုစိုက်ပေးပါ။ဂျာမိုင်းဇာတာပိုင်းဆိုင်ရာလုပ်ငန်းပိုင်းဆိုင်ရာကောင်းမှုစေဖို့အတွက်တင်းမြတ်အခရမ်းမြတ်မှာတကြားနဲ့စေဝါစေဝါနဲ့တကြားလှူဒန်းပေးပေးပါလို့ဇာတိနေအခနဲ့မြတ်တရခပြားစေ။အခရမ်းမြတ်မှာတနည်းအားဖြင့်ဒီဧပြီလကုန်တကူးလကုန်ကာလမှာလည်းပေးလို့လို့ရနိုင်ပါတယ်။နော်မင်္ဂလာပါတောက်ကြသားများဆက်လက်ဆွေးနွေးပေးမှာကတော့စနေသားသည်များမင်္ဂလာပါစနေသားသည်များခမညစနေသားသည်များအတာစားသည့်အတွက်စီလူပေးရမယ်စင်ငါးသက်သားအစိတ်သားဒီသင်းညာအတက်နဲ့နောက်ဆုံးရမျက်နေမှာစနေသားသည်အတာစားသည့်အတွက်စနေသားများစီအစိတ်သားငါးသက်သားစီဘူးစီတပိတ်သားငါးသက်သားမိမိနိုင်နှင်းတယ်လို့စီဘူးလေးလို့ဖေးဖို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရက်ခံပါလဲစားသုံးစီဖြစ်ရမယ်နော်အဆောင်စီပဲဖြစ်ဖြစ်ဖဲစီတန်ပဲဖြစ်ဖြစ်ရိုးရိုးပဲစီပဲဖြစ်ဖြစ်နေကြစီပဲဖြစ်ဖြစ်စားတုံးလို့ရတာဟာလားနောက်ဆုံးဟင်းသိဟီးပဲစီပဲဖြစ်ဖြစ်စားတုံးလို့ရတဲ့စီတစ်ခုခုလူနိုင်မယ်ဆိုလို့ရှိရင်စနေသားသမီးတို့အင်မတန်အဆင်ပြေမယ်စနေသားသမီးတို့အတာစားသည့်အတက်စီလူပေးပါလို့ဇာအနေနဲ့ဒီနေရာကနေမြတ်တရားခံပြားစေနော်စနေသားသမီးခင်ဗျာမြန်မာတက္ကသိုလ်1384ခုနှစ်မှာသာသနာကျော်8စောင်းနေသာသနာကျော်ထီဆောင်စာတာတွေဖြစ်ကြပါတယ်အလူအတံကုသိုလ်ကောင်းမှုကံနေထုမှန်မမျော်လင့်ပတ်အလူလက်နဲ့ရေဆမ်းမခေါကုသိုလ်ကံထုမှန်သာသနာဆောင်ပဋ္ဌာန်းဆောင်စာတာဖြစ်တဲ့အတွက်နည်းနည်းလေးသတိထားမှာကတာကြီးငါးကြီးတောက်စားတာအရက်သေးတာတောက်စားခြင်းများကိုရှောင်ကျဉ်ပေးရပါလိမ့်မယ်နော်နည်းနည်းလေးအိမ်ဆောင်ရေးအိမ်လွင်နဲ့ပတ်သက်ပြီးတာယာခြင်းအားနဲ့တယ်အလူဒါနကုသိုလ်ကောင်းမှုဆောင်ရွက်ရမယ်ဘာသာသာသနာကောင်းကျိုးလေးတွေဆောင်ရွက်ပေးဖို့လိုအပ်မယ်နည်းနည်းလေးမင်းမိနဲ့ပတ်သက်ပြီးမကျွမ်းကျင်တဲ့လုပ်ငန်းစီးပွားမလုပ်ကြရကျွမ်းကျင်ရလုပ်ငန်းစီးပွားကိုသာလုပ်ပါအလုပ်ပြောင်းအကန့်ကြောင့်လုပ်ကင်ခြင်းကိုခြောင်ချက်မှမင်းမိလုပ်ကင်နေတဲ့စီးပွားရေးလုပ်ငန်းကိုသာဒီဇိုင်းတက်မှတ်ဆောင်ရွက်ပါလုပ်ငန်းစီးပွားဖြစ်မယ်အိမ်ဆောင်ရေးစာတာနဲ့ပတ်သက်ပြီးငရွေသူတွေနှလုံးသားရေးစာတာအဆင်ပြေမယ်စီးပွားစာတာနဲ့ပတ်သက်ပြီးအကောင်းဆမယ်ကုသိုလ်ကံတွေထူးခြားမယ်တကူလာမှာနှစ်သိအခါမှာလှူဒန်းပူဇော်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခဏစီလှူဒန်းပေးပေးပါပဲစီတဟလာစာအုံးစီတင်းမြတ်ရအစင်ပြေရ50သားအစိတ်သား15ချက်သားမိမိတင်းလင်းရတော့နိုင်နှင်းတလို့မရှိစင်ရနေပါသူဖြစ်စေဘုန်းကြီးတန်ခါယဟန်စောစံစိတ်မတော်၎င်းလှူဒန်းပေးပါနော်ဒါဆိုလို့ရှိရင်900သားတင်းမြတ်အတွက်ရမျက်မင်္ဂလာစာတာတကူလာအတွက်900သားတင်းမြတ်များဟာဆိုလို့ရှိရင်တကြည်ရွယ်အိုးတန်ခါယဟန်တို့ကိုလူဘွယ်ဝိထုတကြည်ရွယ်အိုးဂါဘရပြုခတော်ချင်းအဖြစ်ဟာဆရာရဲ့တဲ့တကူလာရတရားလို့ပြောမဲ့ဆိုရင်လဲရှားပါတယ်တကူလာပြည့်အတွက်ရတရားဆိုလို့ရှိရင်တက်ရှိရောအတန်ကယဟန်လူပုဂ္ဂိုလ်တို့ကစာစီစီဝါဆက်ပြအမွေခဲ့တယောကေမွန်ကောင်းချောကြီးဒါတွေဟာဖျားရှင်တော်မြတ်ကိုလဲအဲ့ဒီနေ့မနတ်ကိုကန့်လို့ပူဆော်ပေးပေးပါကောင်းချောကြီးတယောကေမွန်
เนาะပြောမယ်ဆိုတော့ရှင်ဒေါကွေတန်ရှင်ရင်ပစ္စည်းတဏှာဖြင့်ဓပတ်ရှင်မွေတဏခာเนาะတင်းမြတ်တလို့လူတန်းပေးပါပကံတပကံစာဖျားရှင်တော်မြတ်ကိုကတ်မဲ့တကူလာပြင်နေပြီးလို့ရှင်လူတန်းပေးမယ်အခုဆိုတော့ရှင်တကူလာအတွက်မြန်မာတက္ကရာ1383ခုနှစ်နောက်တကူလာပြည့်ကျော်တရက်နေ့16ရက်4လ2022ခုနှစ်စနေနေ့ညနေ4နာရီ4မိနစ်73စက္ကန့်ဆိုရင်မဟာပင်ညာအတက်ဖြစ်သွားပြီတနင်္လာဖြစ်နေဟောင်းကုန်ဆုံးသွားပါပြီမြန်မာတက္ကသိုလ်1382မှာ3ခုနှစ်ကုန်ဆုံးလို့နှစ်သစ်မင်္ဂလာ1384ခုနှစ်ဦးတကူလာပြည့်ကျော်2ရက်နေ့19ရက်လေးလဧပြီလ2022ခုနှစ်တနင်္ဂနွေနေ့21ရက်နေ့နှစ်သစ်မင်္ဂလာအခါကြားရောက်ပါမယ်နှစ်သစ်မင်္ဂလာမှာခုနှစ်သားသမီးလုပ်ငန်းကိုင်ငန်းစီးပွားရေးတိုးတက်အောင်မြင်နိုင်ကြပါစေစနေသားသမီးများဆိုရင်ဒီအစရှိ